အားလုံးပဲမင်္ဂလာပါဟန်ကူ YouTube channel ရဲ့နေပြန်လေးကြိုဆိုလိုက်ပါရစေဒီနေ့တော့မြမြဝေပေးသွားမယ် အတန်ဖိုင်ဗီဒီယိုဖိုင်လေးကတော့မမတို့တရားအောင်းလေးဖြစ်ပါတယ်။ page မှာလည်းတင်ခဲ့ဘူးတဲ့တရားလေးပါ။ဒီတရားရဲ့နာမည်ကတရားအောင်းရာကောင်းစဉ်ကတော့ခေါနာဆိုတဲ့တရားလေးဖြစ်ပါတယ်ခေါနာဆိုတဲ့တရားသေးမမတို့ဗာလဲဆိုရင်သူ့ကိုမြမလို့ပြောရမယ်ဆိုရင်တော့ဒို့မဟုတ်ဖြစ်ဖြစ်ဆိုတဲ့အိဗယ်တက်ရောက်ပါတယ်။အဲ့တော့သူ့ရဲ့ခေါနာအသုံးပြုပုံလေးကိုမမတို့ပြောရအောင်။အဲ့တော့တရားရှင်းတဲ့ခါမှာမိမိရဲ့ဒီ YouTube ဗီဒီယိုဖိုင်လေးကိုရှင်းထားတာ video file ကြီးယူရဲတူဆိုသိပါလိမ့်မယ်တရားကိုရှင်းတဲ့အခါမင်းတို့ဒီအသုံးပြုပုံ formula ရဲ့ဘိုလ်ကြီးဆိုတဲ့ဥပမာပေါ့နော်ဥပမာလေးနှစ်ပိုင်းနဲ့မင်းရှင်းပြနေကြပါအဲ့တော့ပထမဆုံးတကူ formula ပေါ့နော်ဂေါဏာကိုဂေါဏာတရားကိုဘယ်လိုဘယ်လိုနေရာမှာမင်းတို့သုံးရမလဲဆိုတဲ့ formula ကိုပြောရအောင်အဲ့တော့ဂေါဏာတရားဒီဘာလဲဆိုရင်မင်းတို့ကိရိယာနဲ့တွဲသုံးတယ်ပေါ့နော်ကိရိယာနဲ့တွဲသုံးပြီးတော့နှစ်ခုတည်းအနေနဲ့တကူကူပေါ့နော်အကြောင်းအရာနှစ်ခုတော့မို့ choice လောက်စရာနှစ်ခုတည်းအနေနဲ့တကူကူပါကိုယ့်အနေနဲ့နှစ်ခုလုံးယူလို့ မြင်ရတဲ့တော့จังတစ်คู่ပဲยืเฉิมุปิゅเมလို့ป้อเนาะပြောခြင်းเนี่ยခါမှာဖော်ပြခြင်းเนี่ยခါမှာဒီตระ Pattern ຕ້ອງอาပါတယ်အဲ့တော့ဒီกอณาကိုอท้องภูมิเมกริยาမှာอัตตันရဲ့ปาခြင်းกริยาရဲ့အဆုံးทတ်เนาะอัตตันปาခြင်းမပาခြင်းဟုမင်းတော့စဉ်းစားနေစရာမလိုဘဲねကိုอท้องภูมิเมกริยาရဲ့နောက်มาပ้อเนาะมูลยင်းกริยาရဲ့ဓာတ်ကိုဖြုတ်ပြီးတော့กอณาကိုកាត់လိုက်တာねဒီกอณาตระ Pattern อท้องภูมิပုံ Formula မှန်သွားပြီးတော့อท้องภูมิလို့ရတဲ့ नी လန်းမှန်သွားပါလိမ့်မယ်အဲ့တော့กอณาตระဒီ ကိရိယာနဲ့တွဲတုံပြီးတော့ choice ပေါ့เนาะအဓိကကတော့တခုတည်းနှစ်ခုတည်းကတခုခုပေါ့เนาะနှစ်ခုသလုံးရွေးလို့မရတဲ့အခြေအနေတခုခုကိုပဲလုပ်မယ်ဆိုတော့အခြေအနေမှာအများကြီးတည်းရကနည်းတခုပေါ့เนาะရွေးခြေလိုက်တဲ့အခါမှာဒိုးမဟုတ်ဖြစ်ဖြစ်ဆိုတော့အတိပဲ ਨੇ ဒီกอနာတရာအသုံးပြုပါတယ်အတက်တန်ဟိုလုံးဝစဉ်းစားစရာမလိုဘဲねအသုံးပြုမဲ့ကိရိယာရဲ့အနောက်မှာกอနာကပ်ပြုရမှာဖြစ်ပါတယ်ဒါဆိုရင်กอနာရဲ့ formula ရှင်းပြတာပြီးတော့ပါ ಬಿ အဲ့တော့ဟုတ်ပြီ mino ဆက်ပြီးတော့ bogie အပိုင်းလေးကိုကြွသွားကြအောင် bogie မှာဒီกอနာကို เวลาต้งตาบโลเนียมาต้งอั่นเลยဆိုတော့တီးပြီဆိုတော့ခေါနာကိုတုံးထားတယ်စားចောင်းလေးတွေမင်းတို့လိုက်ပြီးဖတ်ကြရအောင်เนาะအဲ့တော့ဘူဂီပထမတစ်ခုဒီအချင်းမဲပေါ့เนาะအချင်းမဲပန်ငွန်း먹고나우유룸마셔ယိုအချင်းမဲပန်ငွန်း먹고나우유룸마셔ယိုအဲ့တော့အချင်းမဲဆိုတော့အချင်းဆိုတာအားလုံးတီးပြီးသားအချင်းဆိုတာနာနယ်ခင်းလို့ပြောတယ်နာနယ်ခင်းမှာတော့တဲ့ပေါ့เนาะဒီမှာဆိုပန်ငွန်း먹고나우유룸마셔ယိုဗာလဲဆိုရင် ပန်းကုခော်တဲ့ပအောင်မို့ပေါ့နော်ပန်းငှို့မောကောနာဆိုပအောင်မို့စားတာပဲဖြစ်ဖြစ်ပေါ့နော်ပြီးရင်ဥယူလို့ခေါ်တဲ့နွားလို့ပေါ့နော်ဥယူရူမှျောပအောင်မို့စားတာပဲဖြစ်ဖြစ်ဒီမှာဆိုရင်ဥယူလို့ခေါ်တဲ့နွားလို့တောက်တာပဲဖြစ်ဖြစ်လှုပ်တယ်ပေါ့နော်အဲ့တော့အချင်းမဲမနတ်မှာမနတ်ခင်းမှာပအောင်မို့စားတာပဲဖြစ်ဖြစ်ဒါလဲဆိုရင်ဥယူလို့ခေါ်တဲ့နွားလို့တောက်တာပဲဖြစ်ဖြစ်လှုပ်တယ်ပေါ့နော်နှစ်ခုတည်းကတစ်ခုလှုပ်တယ်ဆိုတော့ အကြောင်းကိုပြောချင်လိုပါအဲ့တော့အချင်းမဲဆိုတာအချင်းမဲဆိုတာမနက်ဆိုတာသိရဲ့ဒါပေမဲ့စားတာနဲ့နောက်မှပြောစားတဲ့အခါကျတော့ဘလိုစီလီအောင်ထပ်ပြီးပါတာပြန်လို့ရသေးတယ်လေဆိုရင်မနက်စာကိုပေါ့နော်အချင်းမဲဆိုတော့အချင်းမောကောဆောယူဆိုရင်ဘာလဲဆိုအချင်းမောကောဆောယူဆိုရင်ပြောရလဲမနက်စာစားပြီးပြီလားလို့မင်းတို့မေးရပါဘူးနော်ဒီမှာဆိုလဲအချင်းကိုနက်နက်ခင်းမှာဒါမှမဟုတ်ရင်မနက်စာကိုကိုယ်စင်အစင်ပြေတယ်လို့တင်လျော်တယ်လို့ပါတာပြန်လို့ရပါတယ်အဲ့တော့ဒီမှာဆိုအချင်းမဲပန်းကွန်းမောကောနာဦးယူရူမှရှော်ရင်မနက်စာကိုဒါမှမဟုတ်မနက် အဲ့မှာဗာလဲဆိုရင်ပေါင်မုန့်ကိုစားတာပဲဖြစ်ဖြစ်ဥယူရူမာရှော်ရယ်ဆိုတော့နွားနို့ကိုပဲဖြစ်ဖြစ်တောက်တယ်ဗောနောပေါင်မုန့်စားတာပဲဖြစ်ဖြစ်ဒါမှမဟုတ်ဘူးဆိုရင်အနောက်ကနွားနို့ကိုပဲတောက်တာပဲဖြစ်ဖြစ်လောက်တယ်ဒီနှစ်ခုရဲ့တစ်ခုတော့သူရေလှုပ်နေကြပုံမှန်ဗောနော regular habit အနေနဲ့ပြောတာတယ်အဲ့တော့သူဒီဗာလဲဆိုရင်စားတာပေါင်မုန့်စားတာပဲဖြစ်ဖြစ်အနောက်ကနွားနို့တောက်တာပဲဖြစ်ဖြစ်ဆိုတော့အကြောင်းညာနှစ်ခုရဲကတစ်ခုလှုပ်တယ်ဒါဝဲဖြစ်ဖြစ်ဟိုဝဲဖြစ်ဖြစ်လှုပ်တယ်ဆိုတော့အခြေအနေမှာပြောခြင်းတဲ့ခါခေါ တော့ရမှာဖြစ်ပါတယ်။ဟုတ်ပြီနောက်ထဲကျောင်းဆက်သွားအောင်နောက်ထဲကျောင်းဒီ ဘာလဲဆိုရင်မင်းတို့ကြည်အောင်ဂျူမာတဲ့ဗောနဥမာကုဒုကောနာရောင်ဝရူဘူကောရဲ့ယူဂျူမာတဲ့ဥမာကုဒုကောနာရောင်ဝရူဘူကောရဲ့ယူအဲ့တော့ဂျူမာတဲ့ဆိုတော့ပိတ်ရက်မှာတော့တဲ့ဥမာကုခေါ်တဲ့ဂီတဗောနတချင်းအတူတူပဲဗောနအဲ့တော့တချင်းကိုဒုကောနာဆိုတော့နားထောင်တာပဲဖြစ်ဖြစ်ရောင်ဝရူဘူကောရဲ့ယူဆိုတော့ရုပ်ရှင်ကိုကြည့်ပါလေမအဲ့တော့တချင်းနားထောင်တာဖြစ်ဖြစ်ဒါမှမဟုတ်ရင်ဗာလဲဆိုရင်အရောင်ဝလိုခေါ်တဲ့ရုပ်ရှင်ကြည့်တာအဲ့တော့ဖြစ်ဖြစ်တို့မဟုတ် ဒုတွေတချင်းနှောင်းတာဒိုမဟောဗာလဲဆိုရင်ရောင်ဝလို့ခေါ်တဲ့ရုပ်ရှင်ကြည့်တာကိုကြည့်ပါလိမ့်မယ်။အဲ့တော့ဘိုရုကော်ရဲ့ယိုဆိုတဲ့အဆုံးသက်ထားတဲ့အကြောင်းမှတာဒီဂျူမာတီမရောက်သေးတဲ့ future tense ကိုပြောချင်တာဖြစ်တဲ့အကြောင်းမှမင်နိုဥလာကော်ရဲ့ယိုဆိုတဲ့တရာ pattern ကိုတုံးထတာဖြစ်ပါတယ်။ရမယ်နော်။အဲ့တော့သုံးချောင်းမြောက်ဘိုဂီလေးကိုကြွားရအောင်။သုံးချောင်းမြောက်ဘိုဂီကဗာလဲဆိုရင်ဘာပုလ်ကော်နာဗောနော်။ဘာပုလ်ကော်နာကာဗန်ကြီးမုလ်ကော်ဝူဒဲသတ် ຊິລູຖ아요ເບາະເວົ້າແລ້ວສາບຸກອນນາຊະເລີຍອະລົ so ່ງຍາດາແບບພິພິອະລົ່ງຊຶກແດ່ອຂາແບບພິພິບໍນໍກາບັງງີ້ຫຼຸຄໍເລີຍຕູ້ຍແອຕູ້ແຕ່ຍາແດ່ລວຍອຶກກາມູກໍອູເດຊໍລະບາມູຄໍຕາມາອູບໍນໍມູຄາອໍປາຕາກໍມູຄໍຕາອາດາມູຄໍຕາຕູ້ຍມູຍິນບັດບາເອີ້ລະມູກໍຕາທີ່ອະລົ່ງຕິບີຕາລີຕິລີຕິເຮວີ້ບໍນໍອັງກລິດຫຼຸຊໍເ ကြောင်မို့မူကောဝေါ်ယူလို့ပြောရတယ်ဒီမှာချက်ဥလာတဲ့ဆိုရတဲ့လားတဲ့အခါ တဲ့အခါဆိုတော့ဗောနောဒီတရာဘတ်တန်နဲ့တုံးကျင်တာပြရเจ้าမို့မူကောမှာအဲမူကောဝောရို့မဟုတ်ပဲねမူကောမှာမူကောဦးဆိုပြီးဖြစ်သွားပြီးတော့အတ္တံမပါတဲ့ပုံစံနဲ့ရေးရမှာပြရเจ้าမို့ဦးမှာလတ်တတ်ရပါတယ်ဦးလတ်တဲ့တရာပုံစံနဲ့မလို့ပါအဲ့တော့အတ္တံမပါတဲ့ပုံစံဆိုတော့လတ်တတ်ပြီးတော့တဲသေးတယ်တကယ်လို့အတုံးနှိမကရိယာအတ္တံပါတယ်ဆိုရင်တော့မင်းတို့ဒီဦးတဲကိုတောင်းရမှာဗောနောအဲ့ဒါဆိုရင်ပြောလိုက်မယ်မိမိရေးဒီမှာမူကောတာမှာဗတ်တက်အတ္တံပါရကနဲဗာပြလို့မူကောဦးတဲအတ္တံ ဘာလဲပုံစံရေးရလဲဆိုခုနမင်းမရှိမှရှိရှင်းခဲ့တဲ့အတိုင်းပဲပေါ့နော်မูกော့တာဒီအောက်ကအဆုံးတက်တရာအသက်တန်ကပေါ့နော်ဘာတက်နဲ့အဆုံးတက်တာပြရちゃうမူမန်ဘာတက်ဘာဟိုဖြုတ်ပြီးတော့မင်းတို့ဒီအဘာလဲဆိုရင်သူ့နေရာမှာဖြုတ်လိုက်တဲ့နေရာမှာဝေါ်ရူပေါင်းတယ်ဒါယူပုံစံတကယ်လို့ဥလူတဲနဲ့ဆိုရင်သူကအသက်တန်မပါတဲ့ပုံစံဥဝရအရင်ပြောင်းပြီးတော့မှာအသက်တန်မပါဘူးလို့ယူဆပြီးတော့လာတက် being အနောက်ကတေဦးထဲတာဗောနော်အဲ့တော့ဘာပုကောနာကာဘန်းကြီးမူကောဦးတက်ခီရူဒါယူလည်းအဲ့တော့အလौရှုပ်နေတာပဲဖြစ်ဖြစ်ဗောနော်ဒီတူလွယ်ရတဲ့အိတ်ကလေးတဲ့အခါမျိုးမှာတက်စီကိုစီးပါလေပြောချင်တာဒီအလौရှုပ်တဲ့အချိန်မဲဖြစ်အလौရှုပ်တာမျိုးဒါမှမဟုတ်သူ့ရဲ့အိတ်ကလေးတဲ့အခါမျိုးမှာတက်စီစီးရအဒီအကြောင်းများချက်ဒီဆိုလိုရင်းဗောနော်ဒီ လौရှားမူပြရတဲ့ဒီနှစ်ခုတည်းอ่ะတစ်ခုခုဖြစ်တဲ့အခါမှာသူလှုပ်ပါရဲဆိုတဲ့ဟာကိုသူရဲ့ choice အနေနဲ့ရွေးချယ်မှုကိုပြထားတဲ့အတော့ကြောင့်မခေါနာနဲ့တုံနာဖြစ်ပါတယ်။နောက်တစ်ခုနောက်ဆုံးတစ်ခုဒီ봐လဲဆိုရင် guron ဘောနော guron ki nyom ire ဆိုတော့봐လဲဆိုရင် guron ki nyor ire ဆိုတော့봐လဲဆိုရင်မင်းတို့အာ mingla song baw no mingla song amat ya ni ginyong so de aethei be di anniversary wo byo de aei raw gyeongon ginyong ire yeohaeng eul ga geona waeshi geul hal geoyeyo aei raw ba lae soe mingla song phit de baw no amat ya ni so ro ba lae soe thu ro mingla song ye yak baw no mingla song ye amat ya ni ma ro de yeohaeng eul ga geona so ro khyi twa da be phit phit waeshi geun hal geoyeyo ba lae so waeshi geul georae eimma baw no jibae so mogi earning baw no ba lae so eimma sa da ma ho be ne အင်ထွက်ပြီးတော့ဆိုင်ကောင်းကောင်းမှအီတလီစားစားတာတို့ဂျပန်စားစားတာတို့ကိုရီးယားစားစားတာတို့ပေါ့နော်အဲအဲ့လိုမျိုးအပြင်စားစားတာပေါ့နော်အဲ့ဒါကိုဝဲရှိကလိုမင်းတို့ကတုံးပါတယ်အဲ့တော့ဂျောရွန်ကီညော်ရီတဲ့ယောဟင်းကကော်နာဝဲရှိကဟာကော်ရဲ့ယူအဲ့တော့ပြောချင်တာတတီမင်္ဂလာစားအမတ်တရကနေတို့ရဲ့ anniversary နေ့မှာတော့ခยีခလိုက်တာပဲဖြစ်ဖြစ်ဒါမှမဟုတ်ရင်အပြင်စားပဲဖြစ်ဖြစ်စားမယ်အဲ့ဒီနှစ်ခုတည်းကတို့တို့ choice မှာအဲတို့တို့ the คู่เวชายမှာบ่เนาะยาท้าแจ๊ะอี่เน่နှစ်คู่ရှိတယ်ဒီခยีต้วยလိုက်တာပဲဖြစ်ๆဒါမှမဟုတ်အပြင်စားมาပဲเอ่อบ่เนาะဝိုင်၄တောက်5တောက်บ่เนาะအဲအဲ့လိုမျိုး ਨੇ သူတို့ရဲกิญยออีလို့ခေါ်တယ်ပါလဲဆိုရင်အမှတ်တရနေ့ကိုဖြတ်သန်းပြီးပေါ့เนาะအဲ့လိုပုံစံနဲ့ຕົงထားတာပါအဲ့တော့ဒီမှာဆိုရင်ဒါတော့နောက်ဆုံးပိုကီဖြစ်ပါတယ်ရမယ်เนาะအဲ့တော့ဒီกอณทระအထုံးပြုဘုံဒီ အဲတော့မိုးပြပြဆိုတဲ့ပုံစံနဲ့သုံးပြီးတော့ကရိယာနဲ့တွဲသုံးတဲ့ကရိယာနဲ့တွဲသုံးပြီးတော့နှစ်ခုထဲကတစ်ခုကို choice အနေနဲ့သုံးကျင်တဲ့အခါမှာဖြော်ပြရတယ်။ဖြော်ပြတဲ့အခါမှာဒီ tara button ကိုအသုံးပြုရပါမယ်။ခေါနာကိုပဲကတ်ပြီးတော့ကရိယာနဲ့တွဲသုံးလိုက်ရပါပြီ။အဲဒီတော့ boki sentences လေးတွေကိုနောက်ဆုံးတစ်ခေါက်အနေနဲ့မမင်တို့လိုက်ပြီးဆိုရအောင်နော်။အချင်မဲပန်ဂွန်းမောဂိုနာ우유ရုましယို။ဂျူမာရဲ우마구ဒူဂိုနာယံဝါရုဘိုရ်ကိုရေယို။ 밥을거나가반기무거우다택시로다요결혼기념일에여행을가거나외식을할거예요.요리말에할거예요요거예요요버튼네봐말아들이래얘고보여다ဖြစ်တဲ့အတွက်ကြောင့်မလို့အဖြစ် future tense အနေနဲ့우라거예요요통하다ချင်းဖြစ်ပါတယ်။ဟုတ်ပြီအဲ့တော့ဒီနေ့အတွက်မမမြောက်ကိုဝင်ထားတဲ့거나더라လေးကိုဒီလောက်ဆိုရင် နားလဲမယ်လို့ယုံကြည်ပါရတယ်။အကယ်၍နားမလဲတဲ့အပိုင်းနေရာလေးရှိရင်ဆိုရင်မမေကို YouTube comment အောက်မှာခြနာခဲ့လို့ရပါတယ်။အဲ့တော့ဒီဗီဒီယိုလေးကိုကြည့်လို့ကို့အတွက်တရာပေါ့နော်တရာတခုနေနဲ့အထောက်အကူဖြစ်တဲ့နားလဲတဘောပေါက်လွယ်တဲ့ဆိုရင်ဆိုင်နေတက်တဲ့ဆိုရင်ဒီဗီဒီယိုလေးကို Like and Share လုပ်ဖို့လဲမမေနဲ့เนาะပြီးရင်မမေတင်သမျာပေါ့နော်ဒီဗီဒီယိုဖိုင်လေးမြောက်ဝေးပေးမဗီဒီယိုဖိုင်လေးကြည့်အောင်လို့မမေရဲ့ဒီ YouTube channel လေးကိုလည်း Subscribe လုပ်ခဲ့ပေးဖို့လဲမမေနဲ့เนาะဟုတ်ပြီအဲ့ဆိုရင်နောက်ထပ်ဗီဒီယိုဖိုင်လေးမှာမမေနဲ့တို့ ထပ်ပြီးတော့တွေ့ကြမယ်နော်အားလုံးပဲတတား